ဖယားအမြတ်ဆုံးယရနာတရားအမြတ်ဆုံးယရနာတန်ခါအမြတ်ဆုံးယရနာယရနာသုံးပါဥထိတ်ထား၍သီလကုံတမာရီကုံပညာကုံဓမ္မကုံတို့ဖြင့်ပြည့်စုံတော်မူသောအနန္တကျေးဇူးတော်ရှင်ဆရာတော်အရှင်သူမြတ်ကြီးအားရှိခိုးဘူးသောဖူးမြောင်းမလျော့ကတော်ကြရအောင်ခမညာ ဩကာတ ကာယကံ ဝစီကံ မနောကံ သဗ္ဗဒေါသ ခသိမ့်သော အပြစ်တို့ကို ပျောက်ပါစေခြင်း အကျိုးငှာ ပထမ ဒုတိယ တတိယ တစ်ချိန် နှစ်ချိန် သုံးချိန် မြောက်အောင် ဖယားယရနာတရားယရနာတန်ခါယရနာယရနာမြတ်သုံးပါးတို့ကိုအယူအသေးအလေးအမြတ်လက်ဆုံးမိုး၍ရှိခိုးပူဇော်ဘုမြောမန်းလျော့ကတော်ပါဤအရှင်ဖယားအရှိကြမ္မာစိတ်ချမ်းသာ၍လူရဆန္ဒပြဝစေကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေအလုံးငါ ဖေယမြတ်ဆုံးယရနာတရားမြတ်ဆုံးယရနာတန်ခါမြတ်ဆုံးယရနာဤယရနာမြတ်သုံးပါးတို့အားယောတိမြတ်တို့လက်ဆုံးမိုး၍ရှိခိုးပူဇော်ဖူးမြောင်းမန်းလျော့ကရောချသောတက္ကိစ္စကာရဝပဏမကုသိုလ်စေရနာဖြာရတို့ကြောင့်ယနေ့ခါမှစ၍သက်ရှိခြင်းဇမ္မာခြင်းခွန်အဝလပြေဝခြင်းဉာဏ်ပညာကြီးခြင်းစရှိသော ကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီလင်နိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏အကျင့်တရားကိုကျင့်ကြံကြိုးကုန်အားထုတ်နိုင်ကြကုန်သည်ဖြစ်၍ဒုက္ခခတ်သိမ်ချုပ်ငြိမ်းရာမံမြတ်နိဗ္ဗာန်သို့လင်မြန်ဆောစွာကိုစီကိုငါမျက်မှောက်ပြုလွင်နိုင်ကြပါစေ။ပေးရစုနဲ့ပြည့်ရပါလို့၏အရှင်ဖရာအဟံဗန္တိတိသရေနာသာအထေင္ကသမဏကတံဥပောသထသီလံ ဓမ္မယာစာမိအနုက္ခာကတ္တဝါသီလံဒေထမေဘန္တေဒုတိယပိအဟံဗန္တေတိသရေနာသာအထေင္ကသမဏကတံဥပောသထသီလံဓမ္မယာစာမိအနုက္ခာကတ္တဝါသီလံဒေထမေဘန္တေတယာပိအဟံဗန္တေ တိသရေနာသာအထေင္ကသမဏကတံဥပောသတသီလံဓမ္မယာစာမိအနုက္ခာကတ္တဝါသီလံဒေထမေဘန္တေယမဝဒမိတံဝဒိထအာမဗာဏိပါရှင်ဖေယနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗဂဝတောအရဟတော ဓမ္မန္တရဏံဂစ္ဆာမိဘုဒ္ဓံတရဏံဂစ္ဆာမိဒုတိယံပိဘုဒ္ဓံတရဏံဂစ္ဆာမိဒုတိယံပိဓမ္မန္တရဏံဂစ္ဆာမိဒုတိယံပိသံဃံတရဏံဂစ္ဆာမိဒုတိယံပိဘုဒ္ဓံတရဏံဂစ္ဆာမိ ဒုတိယပိဓမ္မန္တရဏံကိစ္ဆာမိတတိယ အာမဘာနိပါရှင်ဘုရားဘာနာတိပါတာဝေရမဏိတိတ်္ခာပရံသမာတိယာမိအာဒိနာဒါနာဝေရမဏိတိတ်္ခာပရံသမာတိယာမိ
Abhyama Sariya Viramani Thikabarantamadiyami Mani Thikabarantamadiyami Tura Miraya Misa Bavar Madiyami Nesa Gita Tatana Malagana Vilepa Madiyami Mahatayan Tinga Tamanda ရတပါဓမ္မယုံကြောင့်တော်ဤတွင်ဆင်းခြင်းမှာပြုလို့အသည့်ဝါတွင်ကာလဓမ္မပူဇာအထုဓမ္မသဖြင့်ခန္ဓာ၌နှစ်ဖက်ပြပါများအာအမှုထားလေကိုပြီးအောင်မန္တနာအေမိသားစုတို့ဤအမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်မထေမြတ်တို့ဤမတ္တရာစကားများအပိုင်း96ခုတရားဒေသနာတော် မြတ်ဗုဒ္ဓရဲ့တပည့်သားဝကယန္တာမထေမြတ်တေဟာမိမိတို့ဘဝအတွေ့အကြုံများကိုသတင်းသုံးပေါ်များအမတ်တရားစကားကိုပြောဆိုခဲ့ကြတာဖြစ်တယ်အကြောင်းတစ်ခုကြောင့်မိမိတို့ကြုံတွေ့ခဲ့ရတဲ့ဘဝသင်္ကန်းစာတွေကိုပေးဖို့နဲ့မိမိတို့ထပ်တူထပ်မြတ် ကျင့်ကြံကြိုးကိုအထောက်အကြောင်းမယ်ဆိုရင်ရရှိလာတဲ့အတိုင်းအတာတစ်ခုအောင်မြင်ပေါင်းရောက်နိုင်တယ်ဆိုတာကိုသိစေလိုပြီးအတွာစလို့အမိရတဲ့မထ ကစကားပုတ်သုံးပုတ်ဖြင့်ပြန်ပြီးတော့ပြောတာတပုတ်နဲ့ထွန်းတော်ဂါထာနှစ်ပုတ်နဲ့ပြောတယ်အခုဂါထာသုံးပုတ်နဲ့ပြောတယ်မထေမြတ်တည်းအစုအဝေးကိုစတင်ပြီးတော့အာယူမှတ်သားကြအောင်ပဲပိဋကစာပေမှာထေရဂါထာလို့ ဆိုတဲ့ကျန်တဲ့ကျန်ရှိတယ်ထေရဆိုတာမထေကြီးသုံးမဟုတ်သီလသမာဓိပညာခိုင်မာမှုရှိတဲ့ပုဂ္ဂိုလ်တွေထေရလို့ခေါ်တယ်။အဲ့ဆိုဗျာရဲ့တပည့်တော်ကတွေထဲမှာဆေဝါအထက်ရဟန်းဘဝနဲ့အနည်းဆုံးဆေဝါရပြီဆေဝါအထက်ကိုထေရလို့ ခိုင်မာတဲ့အတွေ့အမြင်ကိုချင်းတရားတွေရှိတယ်အတိဗယ်မျိုးနဲ့ထေရလို့ပြောတာလည်းရှိတယ်နောက်အတိဗယ်တစ်ခုကတော့လူကြီးဆယ်အတိဗယ်နဲ့ထေရလို့ပြောတာရှိတယ်ယဟန်တန်ဃာတွေကိုအသက်အရွယ်ဆိုဒီမှာယဟန်ဖြစ်လာတဲ့ နေရစပြီးတော့တွေ့တဲ့သာသနာသက်သာသနာသက်နဲ့ပတ်သက်ပြီးတော့တွေ့တဲ့အခါမှာယံဖြစ်လို့၅ဝရတယ်တဝါးနေပြီး၅ဝအထိ
Yashinabugu, Nawa, Lungelu Tamate, Ludit, Tomo, Lungelu Tamate. Chawagani Sabido, Sewa Tio. Chawagani Bido, Sewa Tio. Missima Lula Danza, the warm you. A you a let Lunge Lula, Luji called the Lube. Any manager of Missima, a let let your hand the warm you caught up shit. David, Badanama, I don't do that much. Any damage, yeah. Tadana de Shijare Puguri, Mahatir Lizabo Yadre was in net the Mapitan of Shit. There you in it. When like it, ni yi dren in dun tau. Yanori ma, tawasu bi me, tani yare, tani surago, wane ve tamate, wasu kala, siahani ya, mafimini, wadwen kala ma, tani yare madrin tongara. Tong la didi, tani yare madrin tongara mo. Walu, they call it, didn't the matter. Any damage, yeah. So I tell you, love you, solution. Tira, look, the matter. Tira, wara, sura. That's an aroma. But he, Jimmy, as a luji, debo. Shinja be that buguri. Adinya, no, cojenti lado. Shinja, kaima be that buguri. Material. Jamwa Malet the Dancy Father, I told the book. เดตมะกองกองลุเดทีราดิกาตาธนาอนาคัตเนี่ยปัดเสร็จไปแล้วสงชัดเฉ็ดตะคูชะ Apinyatan, not pinya be devan. Yes, of here. All of your most saintly devan. Yes, of here, Pinyatan. Sikan Ubri. Yes, of your letter, I may bam up, Jen Samu, Michigan, Muyen, Dine, Chendona. Korea Kenneth, and ye so
ဒီအပြည့်ဆုံးဆုံးအလေးနဲ့ဆုံးလို့ပြောပါတယ်တစ်ချိန်တုန်းကပါဠိစာပေမှာရှန်းရှန်းတောင့်ဖြစ်ခဲ့တဲ့တိရိလင်္ကနိုင်ငံကအနောက်တိုင်းပညာရည်တွေကိုသင်တာများသွားပြီးတော့ပိရိကတ်စာပေပဲမှာအပြော့သွားတယ်အပြော့သွားတယ်သို့တော့မြတ်မပြေကသွားတဲ့အမရပူရခိုင်တို့ရမညာခိုင်တို့အထူးသဖြင့်ရမညာ ပိရိကတ်စာပေကိုပဲသင်ပြီးတော့မြန်မာပြည်ကတန်ဃာရီတိုင်းပဲသူတို့စနစ်နဲ့ပိရိကတ်ကိုတိုက်ရိုက်သွားတဲ့ပညာရည်တွေကိုသူတို့သင်ကြတော့မယ်အဲ့ဒီရမညာဂိုင်းဆိုတာဘကူကလျာဏီမယဟန်ခံပြီးတော့တီယိုဖုန်းကြီးတွေကယဟန်ခံပြီးဟိုမှာတီထောင်တဲ့ဂိုင်းကိုရမညာဂိုင်းလို့ခေါ်တယ်ဒီ မန္တလေးမြို့သားကအမရပူရမြို့လူဒန်းစာကွဲပြားခြားနာမှုဆိုတာများစွာမရှိခဲ့ဘူးပေါ့နော်မြို့ရိုးနဲ့ပတ်သက်ပြီးခွဲခြားမှုမရှိခဲ့ကြဘူးမြန်မာနိုင်ငံမှာထွန်းကားနေတဲ့ဒီပရိယတ်တိစာပေတွေဟာပကန့်ခေတ်ကစပြီးတော့အချိန်ကောင်းကောင်းနဲ့လေ့လာကြရတာဖြစ်တယ်အခုမထေမြတ်တို့ရဲ့အမှတ်တရစကားဆိုတာ ပိရိကတ်သုံးပုံထဲမှာသုတ္တန္တပိရိကတ်ထဲအပါအဝင်ဖြစ်တယ်နိကေငါရထဲမှာဆိုရင်ခௌရကနိကေထဲမှာအပါအဝင်ဖြစ်တယ်ထေရကထာလို့ကာထာပေါင်းမြောင်များစွာနဲ့မထေပေါင်းမြောင်များစွာတို့ပြောကြားခဲ့တဲ့မှတ်တရားစကားတွေကိုစုဆောင်ပြီးတော့ထားတာအခုဒီကနေ့အင်္ဂနိကပါရဒ္ဒဝါစမထေမြတ်ရဲ့မှတ်တရားစကားကိုပြောကြရအောင် မြမနာရီရဲ့ထုံတန်းစင်လာရဝိစာသိပ္ပဆိုတဲ့အတ္တပညာတွေကိုသူကသင်ရတယ်အတ္တပညာ16ရပြေရသုံးပုံဆိုတဲ့ဝိစာမဟာသိပ္ပလို့ဆိုတဲ့အတ္တပညာ16ရအဲ့ဒါတွေကိုမြမနာမျိုးရိုးတွေဟာမသိမနေရသင်ကြတယ်သင်တဲ့အခါမှာအသက်အရွယ်48နှစ်ထိအောင် အိမ်အောင်မပြုဘဲနဲ့စာသင်ရတယ်သူတို့တတ်မှတ်ချက်ပေါ့နော်အဲ့ဒါလို့သူတက်မြောက်သွားတဲ့အခါမှာစာပေလိုက်စားလို့ပညာတက်မြောက်သွားတဲ့အခါမှာသူစိတ်ကအိမ်အောင်ပြုလို့ရစိတ်မရှိဘူးဒါကြောင့်မို့ပါလောက်တုံဆိုရင်သူတို့ဟာရွေးချယ်ရတယ်ဗြဟ္မဏလူမျိုးတွေရဲ့ရွေးချယ်တာ48ဝိရာကျန်းကိုသင်တယ်ဝိရာကျန်းသင်ပြီးတဲ့အခါမှာ အိမ်အောင်ပြုခြင်းနဲ့ဆိုရင်အဲ့ဒီအချိန်မှာပြုအိမ်အောင်ပြုပြီးလို့ရှိရင်သူတို့ဟာတောထွက်ပြီးတရားကျင့်ရတယ်နော်သူတို့ရဲ့ထုံးစံအဲ့ဒါလို့မဟုတ်ဘဲနဲ့အိမ်အောင်မပြုတော့ဘဲနဲ့တောထွက်ပြီးရတယ်ခေါ်တယ်ပြမစာရီတဲ့နံပါတ်1ကပြမစာရီ အိမ်အောင်မပြုတဲ့လူပြိုးပွားနဲ့ပဲနေ48နှစ်ဂဟထအိမ်အောင်ပြုခြင်း48နှစ်ပညာဆုံးပြီဆိုရင်ပြုလို့ရပြီဝဏ္ဏပဋ္ဌာအိမ်အောင်ပြုပြီးတော့သူတို့မျိုးဆက်မပြတ်ရုံတော့ပဲတတိယထွန်းကားပြီဆိုရင်တော်တဲ့သွားပြီးတော့မိပုဇော်တဲ့အလုပ်မန္တန်ရွတ်ဖတ်တဲ့အလုပ်ကိုလုပ်ရမယ်ဝဏ္ဏပဋ္ဌာအဲ့ဒါလူမှမဟုတ်ဘူးဆိုရင်ဘိက္ခုဆိုတဲ့ရသေယဟန်ပြုရမယ်လို့ ဒါသူတို့တတ်မှတ်ချက်ပဲဒါကိုအတ္တမ၄ပါးလို့ခေါ်တယ်နော်အတ္တမ၄ပါးလို့ခေါ်တယ်အဲ့ဒီလိုသူ
Tugado Gataso de Enobjimu, Mayuiche Vene, Wana Bataso Toyako, Wemido, Yede Han Lode, Logo Lode. Shadi Lode Kama, do Balo don't say. Mina Kontaku Saubido Migo Muitavi. Eri Migo, Menye on Tainan Sashota. Tainan Sashota, we drew Wira Janga, a CM Dime. Manayo are, Manayo Bido, Mire ma toba tere. Ta yipuz or a lucore, Mibuz or a lucore. Manani yore. Ero drew Yunji Janet drew Lojara. Tama Ajeno Migo, not if she go with Jarabo, no? Migo, not if she go with Vido, Eri Nago, Puzo or a pulote. Yes, of ya long a leve. Indian, Jimu told us and I, ya. A day, why did not I? Eri Mibuz or a local load. Mibuz or a sura. Did you load up a mabi ma machine? Machine of Mibuz or a so Piago, Simi Bora, Buzora, thought to me, Nicham, no? Eddie Lota Mohovu, Thuru Migu, Miga, Timmy Pippi, Utahbido. Eddie Miliu, Menye on Tending Sasham. Tending Sashobino, Nizem Mabia, Pira Jango, Yupa Bido, Eddie Mirema, Mita on Tobacly, Long Long Ted Bida. Tobali, Long Tile, Owns or I, you like Tobali, Long Tile, Owns or Emana, you like. Mina go pusora. Eri mina puso jen a. Yau de lu yong ji jen e lo ta ta ha. No? Xiao mi yau do du ma ma di bu. Ta ve yong ji jen ka alu. Tru yong ji jen ya lo cha. Mina puso re lo go lo de. Eri lu mina puso re lo go lo de lu ve. Yamalu muri rele, Tilu Kasanza, a genito, Shidamo. The two are Milu Sabido, Koya genero Chigojima, Bri Nazin, that's a say deru. Damuri Lota rele, Eri Kasanza. Though the two jara barons on the sea, also rem manda yota rom hold of who? Yes, of Yaya Kongu yota. Idiwido Bagawa, Rahansar, Gonori, you'll be pretty say that. Pomabi, my little lochar, or no? Goyoji, I go lochar. I do Rusi, Maro. Minago, Puzora. Pajam Puzora, no solution. Miha. The Anyeji alone, Gompiasipian. A mighty idea, Mira Tela and Gondar and Long Janda. Miha, Swanda Dishi. Era Yamulu, Truha, Milu, Swanda Goya Boya. Minago, Puso Vido. Tru Tanamashire, Magamu Agudu, Tuse Idego. Mine, Shu, Pet, Pis, Shimbiate, the bomb you. Mina Puso, that logo to look at. Now, Vido, Ata Kilimata, New York, Alo Sone. Gokana go, Pemankan Vido. Chinne Lodi. Pia Longha Chonny daughter Dungale di Chinne Santa Kevurebo, no? Santa Biro Jengere. Akudi Engika Sure Matiale Lubuama. Lubwa Nibi Yadi Yaham Yaham Yadi Boa Kubiro di Mina Buzo Chen Lodi U Lode Biro Daba Chene U Chen. Daba Chen Sura Along Beman Sere Chen U Chen Kanago. Mibo yi lebong pong po biro. Aboa ne bure chema. Mibo yi lebong ye le ma tai. Mi ye abu le kayare. Nebu ataka nebu le kayare. Eri chema chubia bia ja mu le doare suin da tu chare. Di diaru diamia lu tamate thru. Now the guaro. Ebi sure chema. Si chore. Kanago ye chura, badre chura rose. Magamu agudori, lotem yat. She had dancing sin gen ine, dajamulo, eddy ye who chome. She chujin avian, deni donji.
အေးဘေးဆိုတဲ့အရာအချိန်မှာပဲတနေ့၃ချိန်ရေချိုးပေးလို့ရှိရင်မကောင်းမှုအကုသိုလ်တွေဟာစင်ကြဲတယ်ဆိုတဲ့ယူဆချက်နဲ့အဲ့ဒါလို့လုပ်တယ်လောကမှာအမှန်တရားကိုရှာကြတဲ့အခါမှာဒီပုံစံနဲ့ကိုယ်တဏ္ဍာမှာရှိတဲ့အစိုးတရားတွေကိုပပျောက်ဖို့ရအတွက်ကောင်းမဲ့ထင်ပြီးတော့အမှန်တရားမသိတဲ့အခါမှာ မိနကူကိုယ်ွယ်ပြီးတော့မကောင်းမှုအကုသိုလ်တွေကိုရှုမြိုက်ဖြည့်စီးပစ်တယ်ရေတဲကိုဆင်းပြီးတော့ရေနဲ့တန့်စင်စေချောမှုတွေလုပ်တယ်ဆိုတဲ့အလုပ်တွေဟာသူတို့အကုသိုလ်တွေကစင်ကြယ်စေချင်လို့လုပ်တဲ့အကျင့်နေတာဖြစ်တယ်ပေါ့အဲ့ဒါလိုကျင့်ကြံကြိုးကုန်အားထုတ်ပြီးတော့နေရင်ကတခါတော့သူဟာ ခရီးထွက်လက်လက်သွားရင်မြတ်စွာဘုရားနဲ့သွားပြီးတော့ဆုံမိသွားတယ်မြတ်စွာဘုရားကလည်းခရီးကြွာလာတယ်သူကလည်းခရီးထွက်တယ်အဲ့ဒါလို့ဆုံလိုက်တဲ့အခါလေးမှာမြတ်စွာဘုရားထံစီကတ်တော့မြတ်စွာဘုရားကတရားဟောတဲ့အခါသူလုံးတဲ့လုံးရတရားမကောင်းမှုအကုသိုလ်တွေကိုရှုမြိုက်ဖြည့်စီးပစ်တာမိနဲ့လုံလို့ရတယ်လို့ယုံကြည်ခဲ့တာ ยีเนตั้งสินเสียจ้อลุษิมะก้าวมุอากุตุริเปียงเนลุยงจีเกราเอริยงจีหมู่ริตุเปมั้นขันภิรจัญญัญญุโกอัธุฏฐะริหาตะคุมะมะหมั่นมุสุราโหตุติลาติเดอะคามะอะติญญันชีเดปุคคุผิดติอะตั่วจองยัสสะพะยาฮ้อเดเตยะเวละขันยงจีภิรยัสสะพะยาถันตะภิขันภิรยะหังปิ่ไลเตปออะริลุยังปิ่ไลเดอะคามะยัสสะพะยากะ วิปัตตนาจิตสินตะคู่ขอจะส่งมาပြီးတော့ပေးတယ်ပထမကိုကျင့်သီလကိုပြည့်စုံအောင်ကိုကျင့်သီလကိုပြည့်စုံအောင်ကျင့်ကြံကြိုးကုန်အားထုတ်ရမယ်ဒုတိယတမာတိတည်ကြည်မှုရအောင်တပထချင်းစဉ်ကိုကျင့်ရမယ်တမာတိတည်ကြည်လာပြီဆိုတဲ့အခါမှာအမှန်မြင်မှုရအတွက်วิปัตตนาจิตสินကိုကျင့်စဉ်တယ်ကျင့်လိုက်တဲ့အခါမှာ သင်္ခါရတရားတွေရဲ့အခြေအနေမှန်နေကိုသိရှိနားလည်သဘောပေါက်ပြီးတော့သူဟာတမထချင်းစဉ်ရဲ့အစွမ်းနဲ့ဇံပိညာနေရတယ်ဝိပဿနာချင်းစဉ်ရဲ့အစွမ်းနဲ့ကိလေသာတွေကုန်ပြီးယဟန္တာဖြစ်သွားတယ်တို့ဆိုတယ်အဲ့ဒါလို့ယဟန္တာဖြစ်သွားပြီတဲ့အခါမှာသူပါလောက်တုံဆိုရင်သူ့စာတိဒေတာကိုပြန်သွားပြီးတော့သူ့ရဲ့ဆွေတွေမျိုးတွေ အမှန်တရားကိုဟောကြားဆုံးမပေးတယ်ဘုရားဝါဒကိုတုံသင်ပေးတယ်တိလာတို့တရဏဂုံတို့တိရှိအောင်တရားဓမ္မတွေကျင့်သုံးတာအောင်ဟောပြောပြီးတော့အဲ့ဒီကနေပြီးတော့သူဆွေတွေမျိုးတွေအရမအတိုင်းအတာတစ်ခုရနေထိုင်ပြီးတော့ကုရုတိုင်းဘက်ကိုခရီးထွက်သွား ကုရုတိုင်းမှာဂုံဒိယဆိုတဲ့ဏိဂုံအဲ့ဒီဏိဂုံနာကတောအုတ်ကလေးတစ်ခုမှာသွားပြီးတော့တရားနှလုံးသွင်းပြီးတော့နေတယ်အဲ့ဒီမှာယဟန္တာဖြစ်သွားပြီဆိုတော့အဲ့တော့ယဟန္တာလည်းပဲတရားနှလုံးသွင်းသလားဆိုတော့သွင်းတယ်ယဟန္တာပုဂ္ဂိုလ်တွေဟာလည်းပဲအာဝိဆိုလို့ရှိရင်လောကဆရာရှင်တော့လုံးမယ်အာဝိဆိုတာနဲ့တပြိုင်နက်ဝိပဿနာခြင်းစဉ်ကနေပြီးတော့ တဘာဘဝင်စားတဲ့အလုပ်ကိုဖလတ်တဘာဘဝင်စားတဲ့အလုပ်ကိုလုပ်တယ်ဒါယဟန္တာပုဂ္ဂိုလ်တွေနေတာအဲ့ဒီလိုနေဖလတ်တဘာဘတိဝင်စားပြီးတော့နေတာအဲ့ဒီလိုနေရင်ကနေပြီးတော့ဥက္ခာရမဆိုတဲ့ဒီယတိယဟန်နေတဲ့ဥယျာဉ်ကြီးတစ်ခုကိုရောက်သွားတာအဲ့ဒီမှာဥတ္တရပဋ္ဌာတိုင်းကနေရောက်လာတဲ့ ပုံနာတွေနဲ့သွားပြီးတော့ဆုံတွေ့မိကြတယ်အဲ့ဒီပုံနာတွေဟာသူနဲ့ငယ်စဉ်ကာလကလူချင်းမတွေ့ဘူးတော့လည်းပဲတဝုဒ္ဓသတင်းကြားပြီးတော့မိတ်ဆွေဖြစ်တာအဲတချို့ပုံနာတွေကသူနဲ့တွေ့ဘူးမြင်ဘူးတဲ့မိတ်ဆွေတွေဖြစ်တယ်အဲ့ဒါလို့တွေ့ဘူးတဲ့မိတ်ဆွေမတွေ့ဘူးတဲ့မိတ်ဆွေ ပုံနာတွေနဲ့သွားပြီးတော့ပြမနာလူမျိုးတွေနဲ့သွားဆုံတယ်ဆုံတဲ့အခါမှာသူတို့ကအာအာသင့်တယ်
Abilo Rosa. Turu Engikas, Enganika, Sore, Poguha. Pemana, Muyu, Lara, Pia, Dane. Babilo, Tamana, Goramaya, Tepegu, Kaya, the Le, so do teaching. Pemana, Warane, Pemanari, Lena. Wara, the mana wara, watchare. Indian Nangama, Waraji Nakushi, Pivana warane, the mana wara. Gorma Buraga, the mana wara. Kiridari nyan jame sure wara. Pivana wara sura. Durua, Pima yetla, Pusimida doderia. Wigrea, Simimida sure, usare bokori. Ero. Duha duro ye, Pimana, a usa, baby, or Gorma Buddha, as you now would like. Kangu, Pian, ye tajin, ha, duro, drema, madama, you sore. No, Karun don't light out, duroa. Audanja reboguri, Karun don't ne, no, you sare. Duroa, Karungu, Pian, madonga, Karun don't na, domave. Serving out of Kali chant, ha, did, eh, now see labor. No? Through you, Sama, Erlo. Erlo, but do need it? As you are out, Babylo, you are the less or ago. Do ye, Macy? Bonariga, why be the major? Made a come out, do a pian beetle, pure as a car, do ye, my dear Sakabe, no? Do pian beetle, shimbiar, do shimbiar bonga. I yoni, doti, menuita. Again, praising Wendy. Todi Megan as an endo, a garden, amaran, Japan. To be a tipping a baron solution, eh? To us, Saint Jemu, Lulare. Along Saint Jejene, Magamu Aguduri, Yetira, Machaifu. To go to Tanshin Saint Jemu, Lulare. Tajamu. Tanchen Sinje Mu, Sinje Chong Chen Sin to Ku, too. Mamma Magan Lobari, Sinje Jene, Dodari, Sinje Jene, Mohari. Lobaroda Mohazure, Aguduri, Macauman to Tire. Magaman dire. Dari was Sinjebu, the Palo Amale Sure Kajara. Turuye, Dinjaja, Minaku, Puzo, Biro. D. Mana, you are me, Erasu, me, and Emma, she, and Magone, Auduri. Jogoli me. Eri Lupons, I'm you. Cookie, Yeria, Chira, Muri, Lucha, eh? Mea, Tata Lupinia, sa. But even if I be all say so, I be a little chins in the coop. To have my mamma can net, Saint Jemu, Shabwe Yanni, Dorema, Migo, Loche, Puzo, Biro, do negate a are. Erelu negate a ha. The gego, Saint Jere, Lanyango, do medigate over. Saint Jejin, John Lanyango, do medigo. She chure as well as Saint Jemet ten no chura. No, Saint Jemet look tenna. Todo do look need it, Lodi, Saint Jay ye to Pamam Pshella. The bomb yards or Dorema Navy, Pamam Chicago. Dodi Megan, Azan and all. The guest Saint Jere, Saint Jemu of Chipposit, Nilango to Mamma Didi dresser. Oh, Akade Amaran, the band. Kanago you, Nesa Biro, when man can be a dorema, Chinjan Jugo, Atokayare. Tadu Yasovian, Madwigan, I do look at you, Jambio Biara. Do Erelu look at it? Do be it, Sinja Yi Nilanga, Amadama Tatare. Barose, eh, Magamu Aguduria shall like. Go gentil and a piece only. Conalo, Canago, Pimankan, the Amlo, me, Puzo, the Amlo, ye chose the Amlo, no? Sinjevu, dread, Arilo, the Amlo, me, Panaribata, I shall, Arinadana, I shall, Abjamasaria, I shall so be.
ကိုချင်းတီလာအတိုင်းတာတစ်ခုမြတ်စွာဘုရားရှင်ရှင်းပြတယ်အဲ့ဒီကိုချင်းတီလာဖြစ်သွားပြီဆိုရပြီဆိုတဲ့အခါမှာစိတ်ကိုထင်းဝရအတွက်အိန္ဒိယတံဝရယသီနန္နာလေယာကာယအနေမနာတော့ကဝင်လာမယ်အာယုန်နေနဲ့ပတ်သက်ပြီးလောဘမဖြစ်အောင်ဒေါသမဖြစ်အောင်စိတ်ကိုထိတ်ရှိတာလေးနဲ့ကျင့်နဲ့နေရမယ်ကိုခန္ဓာကိုလှုပ်ရှားနေတဲ့မြတ်တည်အောင်ကြိုးစား တတိတာတတိတာမစင်냐ပြီးတဲ့အခါကျတော့ဒုတိယမင်းရဲ့စိတ်ထဲမှာရှိတဲ့ကာမစ္ဆန္ဒဆိုတာကာမဂုဏ်အာယုန်တွေကိုခံစားခြင်းနဲ့စိတ်ကိုတန့်ရှင်းစင်ကြပြရမယ်အလိုမကြတဲ့ပြာပါဒဆိုတဲ့ဒေါသစိတ်ကိုလည်းမင်းရှင်းပြရမယ် ကောင်းတဲ့ခြင်းစင်နဲ့ပတ်သက်ပြီးတော့မင်းစိတ်မဝင်စားဘူးဆိုတဲ့ထိနာမိတာကိုလည်းဒီမတိငိမ့်တဲ့ဥရိစ္ဆာနဲ့တန်တဲ့ဒီစိတ်ပူပန်တဲ့ကုတ်ကုဆာလို့ဆိုတာကိုလည်းရှင်းပြရမယ်ကိုလို့တဲ့အလုပ်ပေါ်မှာဖြစ်မှာဖြစ်ပါမလားဆိုတဲ့တန်တရာအတွေးတွေကိုလည်းမင်းရှင်းပြနိုင်ရမယ်အဲ့ဒါကိုဒီသမာဓိခြင်းစင်ကျင့်လိုက်တာနဲ့မင်းဟာဒါတွေရှင်းပြီးသားဖြစ်သွားမယ်နိဗ္ဗာန
chare, swine the diri yala lime. Eriani descendeviro. The bawa diaru ye, mamie mu. Do luye kanaguma yonen and namune persitare. Eri yonen and namuloha, be yama, mamieu, saya jang yamjeta, nalemohu, nalemoh, pusurago. Deja aume, adinya ne shiva meelu. Yaswabiaga. Tila. Tamadi, we better not chinsing. Then jab yada be like that, come. The Kuwe do a Sinje Muria, Yashi Dore. The Gaku say her Sinje Viro, each and Dore. Era would do a Bonari Ublu Bioroso. Dan Dukina, Dukan letter, but that Dama, Dudamata. The Gaku signal each and Dore. D. Nibango, I am Bunene. Alongo, Ejane, Tidukau, Nayalaita, Hare. The Gago, Bimankan, the Amlu, Vene, Chanyan Dada, Deya Shuma Laita, Neve, Nayare, Tajamu, Gorma Bura, Hore, Deyadamaye, Manganet, the Yapshimu, Chichasa, Minu. Tolu, Bimansi, can be lonely at a mohu, Sikleve, Tame Biro, Doyara. Kanago bema on lose amlo, sacre o tame biro, dying a nebiro, manganet de arma o yar. Ya biro, eri lansingu, a lola de kama, take no waysa, a no bata. Nama, a yi chinton ya yare. Najijin ushing a bewa la resura o, the shao jeep yan chido na yare. Bobby niwa da no de di waysa, asore. A debuago tina de, a dinya na yatuavi. Let me do up yard, no? The branches in Chenaitane, San Benin Yavi, do a day boaga hari, who pian bionine, teacher pian bionine, Berunga Babshekere, Babshedunga Bari locate Sorari Hassa, a day say pian biro, portonite, Tago Bobby Niwata, a day boago pian biro, ponyonina. Now the car, Deba Saku, a long way, ya. Tomo down yiddy, chunk way needy, ya. Miji out. Lumamian nayare, duty em yasin, mamian nayarego. Chichin a bab solution. Eri deago, a leon pian beetle do a chido ya. The yamany balone lady and his lanchido ya. No? Nadi balone jale, nadi vashi, benashi, the le chido ya. Go. Hori miji out vashi, le chido ya. Eri deva sekune, tamari swahane, chilu yanane, waysa, tudia waysa, alukor, puti a. We was an agent in genide kajaro. A mandiago mamien nina on pongue tare. A waysa diari came biro. A mandiago dimi, nevangu mien nine. A dinyan de ku yara jaro. Ada wakaya waysa, alukor. Eda, we better nane yara. Tay do waysa. Puti alo corre, Bobby Niva, that no the de Wesa,
တရစက ဝိဇ္ဇာ အာသဝေခယ ဆိုတဲ့ ဝိဇ္ဇာ ဒီဝိဇ္ဇာ 3 ပါးကို သူ ဟာ အလွယ်တကူ ရရှိခဲ့ရတယ် တသက်တာလုံး ဒုက္ခ ရောက်အောင် တောထဲမှာ ပြာ အလိမ့်လိမ့် ကပ် နော် မိဖို ပြာ အလိမ့်လိမ့် ကပ် ခံ ပြီးတော့ မိတဲ့ မိဘူး ခံ ပြီးတော့ ဒီ ထောပတ်တွေ ထက် စီတွေ ထက် နဲ့ အဲ့လို အခုမှ သူ အကျိုး မရခဲ့ဘူး မိဘူးတာ ပဲ ရှိတယ် မိပူတာပဲခံခဲ့ရတယ်။ဘာသိညာမှမထွက်ခဲ့ဘူးတဲ့အဲ့တော့။ဘယ်ပြမာမှလည်းမမြင်ခဲ့ရဘူးတဲ့သူ။ဟိုအဆိတ်ကကတ်တော့ကြီးလို့ပြောတာလို့ပဲ။သူကတုံးလုံးရဟန်းအဆိတ်ကရဟန်းဆိုတာအဝမို့တဲ့။တုံးလုံးနေတဲ့ရဟန်းအခုချိန်ဖုန်ကြီးတွေလို့ပေါ့နော်။အဲ့သူကပြောပြတယ်။အဝမို့ထားရဲ့နော်တင်မကိုဖုံပေးတာရဲ့ဒါပဲတဲ့သူက။ အနည်းဆုံးတရားကျင့်တာမများတင်မဖုံပေးတာပဲရှိတယ်နော်ဂရုံးဖတ်တင်သွားတယ်တင်မဖုံပေးတယ်အော်အဲ့ဒါလိုပဲသူလဲမိပူခံရတာရဲ့ပြားတွေနဲ့လူကိုပေးတာရဲ့စီကုံတာရဲ့ထောပတ်ကုံတာရဲ့ဒါဟာပဲရှိတယ်ဘာမှအကျိုးတို့မရခဲ့ဘူးခုကောဓမပုရအညွန့်ပြတဲ့လမ်းကြောင်းတိုင်းသွားလိုက်တဲ့အခါမိပူလဲမခံရဘူးပြာပူလဲမခံရဘူး ဖုံပေးတာလဲမခံရဘူးအလွယ်တကူနဲ့ဒီအသိဉာဏ်လေးရရှိလာတာဒါသူဟာထူးခြားတယ်ပေါ့တိတ်သောဝိဇ္ဇာအနုပ္ပတ္တာဝိဇ္ဇာဉာဏ်သုံးပါးကိုသူရရှိခဲ့တယ်ကတံဗုဒ္ဓတာသာသနာရသော်ပြားရဲ့အဆုံးအမကိုသူဟာပြည့်ပြီးဝါအောင်လိုက်နာကျင့်သုံးမိတာဖြစ်သွားပြီတူတောင်းတဲ့အချိန်ပိုင်းလေးအတွင်းမှာထူးခြားတဲ့အရေးချင်းတွေကိုရတယ်ဆိုပြီးသူကဆက်ပြောတယ် ပြမ္မဗန္ဓုပုရိအာသိဣဒာနိခောမိပြမနောအရင်တော့သူဟာပြမ္မဗန္ဓုပြမ္မမင်းကြီးရဲ့ပြမ္မမင်းကြီးရဲ့ဆွေတော်မျိုးတော်အဖြစ်သူနေခဲ့ရတယ်ဒါသူတို့ယူဆတာပေါ့နော်ပုံနာဆိုတာပြမ္မမင်းကြီးရဲ့ခံရင်းကမွေးဖွားတာအဲ့ဒါကြောင့်မို့လို့ပြမ္မရဲ့သားပြမှုနောပိစံပြမနောလို့ဆိုတဲ့အတိုင်းသူတို့ဟာပြမ္မရဲ့သား ພັນຊင်းຊິນຍີຍະຕາຈັນແນລູດີຍາພັນຊင်းຊິນຍີຍະຕາບໍ່ຮູ້ປົ່ນນາດີຍາພັນຊင်းຊິນຍີຍະຕາສໍຕູ້ເຜີກະລໍກະຍີໂພພັນຊင်းນາສໍອ້າຍປົ່ນນາດີຍາບໍ່ລູຢູ່ຊາລໍກະມາຊິດຍາປິດຊີໂກລູຈິນຢູ່ບາສໍງ້າເຜີປິດຊີງ້າເຜີກະພັນຊင်းຖາລະຕໍດີຕອງດີຍີມີປິດຊີໂອຊາຊວຍງວຍຍະລະນາບັນນາດີກົງລູຕູ້ອຸເຜີປະມາຍີຍະພັນຊင်းຖາລະ ဘာယူယူယူလို့ရတယ်လို့အဲ့ဒီနာနာကမထိုက်ဘူးတဲ့ဒီလိုယူဆတာရှိသေးတယ်နော်အဲ့တော့သူ့ဖေပစ္စည်းသူယူတာဂျန်နဲ့လူတွေကသာမတရားယူထားတာတဲ့သူတို့ဖြစ်စီကိုသူ့ဖေဖန်ဆင်းတာကိုဂျန်နဲ့လူတွေကမတရားယူနေကြတာဒါတကယ်ယုံကြည်တာသူတို့နော်လူလောကကတော့တော်တော်အံ့ဩကြတော့ကောင်းတယ်အဲ့ဒါလို့သူတို့ကယုံကြည်ကြတာယုံကြည်တော့သူရှေ့ရခင်ကတော့ပြမ္မဗန္ဓု ပြမကြီးရဲ့ဆွေတော်မျိုးတော်သားတော်ပေါ့ပြမကြီးရဲ့သားဆိုပြီးတော့သူဟာနေခဲ့တယ်တဲ့အခုချိန်မှာသူပြမနာအစစ်ဖြစ်ပြီတဲ့ဒါကြောင့်လို့ဆိုရင်သူရင်ထဲနှလုံးထဲမှာရှိတဲ့မကောင်းတာတွေအကုန်လုံးထုတ်ပြတ်ထုတ်ပြလိုက်ပြီရှင်းပြလိုက်ပြီလောဘဆိုတာမရှိတော့ဘူးဒေါသဆိုတာမရှိတော့ဘူးမောဟဆိုတာမရှိတော့ရင်ထဲနှလုံးနဲ့ရှိတဲ့ပူလောင်တဲ့ကိလေသာတွေမှန်သမျှသူရှင်းထုတ်လိုက်လို့ ဣဒ္ဓာနိခောမိပြမနောခုချိန်မှာတကယ်ကိုပြမနာအစစ်ဖြစ်ပါပြီယန္တာပြမနာဖြစ်သွားတာဟုတ်ပြောတယ်တေဝိဇောနာတကောစံမိတုတ္တိယောစံမိဝိရကုပုံနာတွေကဖေရင်သုံးပုံကိုနှုတ်တဲ့ဆောင်းနိုင်လို့ရှိရင်တို့ကတေဝိဇာလို့ခေါ်တယ်တို့ဘွဲကတေဝိဇာအားဝိဇာသုံးပါရှိတယ်ပေါ့ဖေရသုံးပုံကိုတက်မြောက်တဲ့ပုံနာတွေကိုဖေရသုံးပုံတေဝိဇာဆိုခေါ်တယ် အဲ့ဒါကရေးထားတဲ့စာတွေကိုအယရက်ပြီးတော့ရွတ်ထားတာရှိတယ်ရရွတ်တည်တာဖြစ်တယ်ဘာအသိဉာဏ်မှမပါဘူးဝေရသုံးပုံဆိုတာယသိတိရေးထားတဲ့ဝေရကျမ်းနေအဲ့ဒါတွေကိုအလွတ်ရအောင်ကြက်ပြီးတော့ရွတ်ထားတာဖြစ်တယ်ရရွတ်တည်ပဲဒါကပညာမဟုတ်ဘူးမှတ်မိလို့ရွတ်တာနော်အဲ့ဒါနဲ့တေဝိဇ္ဇဆိုပြီးသူလုံးခဲ့တယ်တဲ့တကယ်ဝေရကျမ်းနေတက်တဲ့ဆိုတဲ့တေဝိဇ္ဇဆိုတဲ့ဖွယ်တူ
အခုမှတေဝိဇ္ဇအဖြစ်တာတဲ့အခုဟာမှာပဝေနိဝါဒနုဒတိဝိဇ္ဇဒေဝဇဂုဝိဇ္ဇအာသဝေခယဝိဇ္ဇဆိုတဲ့ထူးခြားတဲ့အသိဉာဏ်တွေသုံးမျိုးကိုခုမှရတာဖြစ်တယ်အခုမှပဲတေဝိဇ္ဇအဖြစ်တယ်အရင်တော့ကပုံနာတွေကသူ့အတူကြွားလုံးထုတ်ကြတယ်ငါဟာရေမိုးချိုးမကောင်းတဲ့အကုသိုလ်တွေကိုတန့်စင်ပြီးဖြစ်တယ်ဒါကြောင့်ငါနာတကာ နာရကဆိုရေမိုးချိုးတန့်စင်ပြီးဖြစ်တယ်ဆိုတော့ကိုယ့်ကိုကြွားဝါပြီးတော့ပြောတာအခုမှငါဟာကိလေသာဆိုတဲ့အညစ်အကြေးတွေကိုတန့်စင်ဆေးကြောပြီးတဲ့ပုဂ္ဂိုလ်ဟာခုမှအဖြစ်တာတတိယောစံမိဝေဒကုတဲ့တတိယဆိုတာလေမကောင်းမှုအကုသိုလ်တွေကိုခန္ဓာကိုယ်ရဲ့စိတ်ထဲမှာမရှိအောင်ရှင်းထုတ်လိုက်အရင်တော့ကပုံနာတွေကတတိယငါဟာတတိယတတိယနဲ့ဆိုပြီး မကောင်းမှုအကုသိုလ်တွေမရှိဘူးငါဟာစင်ကြယ်သူဖြစ်တယ်ဆိုပြီးဝါကြွားပြောဆိုပြီးဓိပွဲတွေကိုယူခဲ့ကြတယ်အခုမှငါကအကုသိုလ်တွေရှင်နေနှလုံးထဲမှာမရှိအောင်ထုတ်ပြနိုင်တာမဟုတ်ခုမှငါတတိယအဖြစ်ဖြစ်တယ်ဝေဒကုတကယ်ကိုအသိဉာဏ်နဲ့နိဗ္ဗာန်ထိအောင်ပေါက်ရောက်လို့ဝေဒကုရှေးတုန်းကတော့ဝေဒကျမ်းတတ်တာလေးနဲ့ဝေဒကုလို့ခေါ်နေကြတယ်အခုမှငါကမှဝေဒကုအဖြစ်ဖြစ်ပါတယ်လို
mayhong, tengejeniha, taboja abiro, truha, china ayap sejarezor, eragube, ti inki, inganika, matemia, madea sagapsi, madandin hara website, erodi, madandin hare, ti madea sagama, pari madabu do at the lay loose come. A chin de kuha. Mayuin Nidushin, Barakuma. Lansing Ned Loto Mavi Surin, Barakuma, Omyamuyama Mofu, Dajamu, Mangane, Chintong, Yuiche, Vido Toya Mapset. Dura Luraha, Colode Lunganse, Mani Visurushi, Ajumia Yama Mofu, Erajamu, Mangane Lansingu, Tio, Josa Atoame Sura, Tadu Bede Dingansa de Kube. Lemazo Chin Lushino, Arakuma Yama Mobu, Se Kandai, no, Akuki Soroshi, Bure, no pain, no gain, and Akama Atasayare, Lupure. Yes, of Yadi Arojara, and Namakamenele Atasano Yare, Nidhi Shidemo, Duki, not Dukan, letter, sir. No, and Namakan never, neleve, the Kaunari Yak. Yes, of Yaye, the aroma. Sickly with tame beetle, the Adama Jinja Jogo Atolushi. The gay go mumia lare, Chanda duca yan, duke na duca. No. Ducada anandran ducans. Yado of ye duria, duca o yaji in toka kayame. Toka yama kayama ducasa yan and a bo. Ducane duca o miane mulu, shusaja. Aku eri yusao, yomian bian lady. Tokane, a yinti ma duca yara mofu. Tukane, yinni bidone, duca yana ine, sorry. Yes of yaye, missima bidivira, chinsingu. Tu a shim yanga, shetepo. Tajao, inganika, baradoza, matimiae, madea sagama. Poiri riri. Bello, bello, lo. Manganet, lanyone, lofu, yechiri. Colode, a lodi, mangamu, madama, yechiri. Lansing money be so ye, a jumiaku, yamam hofu. A nakama, a dasayama, jibe mofu, a nakane in can, a namakane mene makane, a lady gune yao. De Pianine, Lona Williane, Josa Atome, Sorosine, two chare, a dinyan, yanine, era ma. A ye chimpy we are de. Gugurai nge sima ma. Sima ne yi chen shi le poku da le. Di a yi chen ne kuye ya shi ta le a yi chen ne kuye mi na ma ha. Lai liyo ni du shi ya ma pide. Na me ga da cha a yi chen ga da cha so lo shi. Da li ha da mu ma shi le ya da pide lu. Akuru ting an za li hu ya shi na ina pide ba le. Tia chicken, do not embrace that bono. Inganika, paradoza, matimia, tubawa, chinsi.
Mangane Lanyamo, do yaw larago. Amadea Zagani, Piosu, Shinningere. Amadea Zagago, Madame Nayu Chabi. Bibiro to do my leve. Tadi Tabido. Mangane Lansenet. Mangane Chendiao, Chenja Jugo. Atoja Mabsede, look, cozy, cozy, choza, Ato Nanya Pasik on the day. Midda Boya, Tadawa Miaswa, Tadawa Miaswa, Be Yangwa, Chanda Javazi, Chanda Javazi, Tadawa Miaswa, Tadawa Miaswa, Be Yangwa, Be Yangwa, Chanda Javazi, Chanda Javazi, Midda Yijan, Midda Yijan, Dong Apchan, Yijan Javazi, Midda Yijan, Midda Yijan, Dong Apchan, Dong Apchan, Yijan Javazi, Deshi Jamma, Deshi Jamma, Sichanda, Loya Sanda Pivazi, Loya Sanda Pivazi, Deshi Jamma, Deshi Jamma, Sichanda, Sichanda, Loya Sanda Pivazi, Loya Sanda Pivazi, Damodaram Bivadoa, not with the Davi, the Buhada. Azra mara di diva won, nevana yandu taro. Damodran lova dota, moa se don kimyo, chi e dea sego. Biwe dua wanda shimja, taujaya, najaya, gondoja. Vida davi pusa nyeno gileda, se e da hudamyaru di. The Muheda Benja Bedwin, Yimedinagedo, Kissin, Rimbia, Bimia, Bepsha Agondi, Hondu, Sensibendri, Psija, Vasi Gondari, Azramara, Ojinle, Gua, Najinle, Gindi, Jinle, Sintado, Didivangilida, who Bukhadin, Ginia, Sipsibitado, Deva, Nandiva, who call Imurodo, Taro dia chicken sikong winya duro zin miyadu di. Siandu parvi sin zin miyne miyue. Malin bong de sayodo muja basi kong de di. Tadu, tadu, tadu. เสียรอบพะยะทีนี้ญาติหลุดมุสุสุโรโกตรงเสร็จตะบงจินเลกงดอลุนับจะมาวินยะตัตวะบองตุรกองดูอากุตุอเหมยกูซียาชิยาซีเยยีเสร็จต้นชวินยะหลุดญาติเพ็บบาอยู่ยีเสร็จฉะเตยาชี้เม่นหนอมุบายันฉีรอสงอุไข่อยู่ยูเตซวาเลี่ยวทาอัปปาติพะยะอะลุสะจา ธรรมอติญญังธรรมอติญญังยาสีมะตานิยาสีมะตานิยเนบันฉันทาโกเนบันฉันทาโกเยมอปุไนบาโตจอกเยมอปุไนบาโตจอกธรรมอติญญังธรรมอติญญังยาสีเจยังยาสีเจยังสีตัญญะเลยสีตัญญะเล ธรรมะตะเป็นธรรมะตะเป็นสิญญ์จิมบาสิญญ์จิมบาปุโลจะอยู่ปุโลจะอยู่ธรรมดาทาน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 เตยอลุโรโกเตยอลุโรโกเปนุจะบาโกอีเปนุจะบาโกอี
ตะนิยะรอมยักโกเตยารอมยักโกโยติลิเมสวาโยติลิเมสวามัมมะตาตามัมมะตาตาอายุทาลิเยอายุทาลิเยอาจาจะวาโกอีนาจาจะวาโกอีเตยารอมยักโกเตยารอมยักโกกัตตะปะวุฑฺฑุกัตตะปะวุฑฺฑุอสุสุโรภิญ ปูโซจะวาโกอิปูโซจะวาโกอิตะนิยะคุยะนิยะคุอาทุปิโลจายะโตอาทุปิโลจายะโตเตยาโหยะจินเตยาโหยะจินธัมมะเทศนาธัมมะเทศนาเตยานายะจินเตยานายะจินธัมมะตวนาธัมมะตวนาเตยาโดโกเตยาโดโกเตลุยะจินเปลุยะจินธัมมะ ธรรมดานะธรรมดานะเตยาโดโกเตยาโดโกปูโซยะจินปูโซยะจินธัมมะปูซาธัมมะปูซาปุตุสีรณะปุตุสีรณะอภยาโดติอภยาโดติโดขะขะเตโดขะขะเตชุญญียามะชุญญียามะยะนิพพานอิยะนิพพานอิอะจองทอบันอะจองทอบันผิดปาสีตาผิด ตุกบาตาตุกบาตาตุนัพยมาตุนัพยมาตัตวะอะเมียโดอาตัตวะอะเมียโดอาญะอะเมียอะเมียเวงะบาโกอิเวงะบาโกอิกุตุอะเมียกุตุอะเมียโหสิยะจะกุนทิภิเวโหสิยะจะกุนทิภิเวโกสิกนัพชาโกสิกนัพชาฉันตาจะทิฉันตาจะทิชิจะบาสิกุนตะรี อาลุจาจาตะเมียอะเมียอะเมียยัวมูจาบากุงโลตาตุตาตุอาลุจาจาตะเมียอะเมียอะเมียอะเมียยัวมูจาบากุงโลตาตุตาตุ อะเมียอะเมียอะเมียยัวมูจาวากุงโลตาตุตาตุตาตุพระเมสุยรณาเตยอะเมสุยรณาตังกาอะเมสุยรณายรณาตุบะอุทัยทาฤทีละกุงตมาติกุงปัญญากุงธรรมกุงโตภิญปี่สงโนมุโต อนันตเจตสุรศีลเสียรศีลตุญญาจีอาภิกขุปูโซผู้เหมียวมาเลยตะผังกระโดจะอย่าอ๋องเค้าเหมียโอกาตะโอกาตะโอกาตะกายกังวสีกังมโนกังตปะโดตะขะติงโตอะปิตุกุเปี่ยวบาสิจิอะจุงา ปฐมมาดุติยาตติยาตะเจตุติยมยภยายรณะตยายรณะตังกายรณะยรณะเมตตมารุโมยิชิโกปูโซผู้เหมียวมาเลยกระโดบาจิศีลเพยา Abidiyo Vivisandu Tongko Rongko Vinatadu Mahadevavon Tondaraya Dukhidika Yukobawa Ayino Sadaro Dhamma Vodandi Ayu Vono Dukhambala Vire Sune Piyavaloi Siyarvashitubyajipya